ပြောကြည့်လားကြည့်လေဗျာပြောခဲ့ပါပြောကြည့်လားကြည့်လေကျွန်တော်တို့မတရားချုံနှောင်ထားတဲ့အတွက်ကျွန်တော်တို့အမြဲဆုံးလွတ်ချင်တယ်ဒါပဲဟုတ်ပါနောက်မင်းတို့ဒီဟုတ်လို့မဟုတ်လို့ဆိုပြီးကျွန်တော်တို့နှိမ့်ဆက်တယ်ကျွန်တော်တို့ဝင်မခံဘူးပမာတို့ကကျွန်တော်တို့တကယ်လည်းကျွန်တော်ဝင်မခံဘူးတကယ်မဟုတ်နည်းမဟုတ်နှိမ့်ဆက်တယ်သုံးလင်းလာလာနှိမ့်ဆက်တယ်ကျွန်တော်တို့ကိုအသေးသေးတာခွန်တို့
ဒါကိကိုဝင်လာပြီးတော့စိတ်ကြကားကိုဟာကျွန်တော်တို့မိတ်ဆွေနဲ့ပြည်ပြနေတာပေါ့ခိုင်းပါလေအားပြီးတော့ခင်ဗျာကျွန်တော်လေသမားတိပါဆရာကျွန်တော်တို့တာမီဟုတ်ပါပါဒီလိုနေတယ်မှာကျွန်တော်တို့ဒီဖက်ဆန်ရရဲ့တိုင်းတာကတော့ကျွန်တော်တို့ကတော့တိတ်ဖက်ဖက်တဲ့အရှင်နင်းနေပိမ့်နော်ကျွန်တော်ကြည့်ပါကိုဝင်ပြီးစိတ်ကြကားဆိုလိုက်ပြီးကျွန်တော်တို့လောက်တယ်ဘလိုပါလေမောင်ကျွန်တော်ပါဆိုလေပါမောင်ကျွန်တော်ဘလိုပါလေမောင်ကျွန်တော်ပါဆိုလိုက်ပြီးဘောဘောတရားကဆွေးတော့ဆွေးတာတွေဒါပေမဲ့မြောက်ကနေပြီးတော့စစ်တွေကိုယုံပြောင်းလျှောက်တာတွေဆိုတော့ယုံပြောင်းအမိကြားမှာပဲပေါ့ကျွန်တော်တို့ကတိတိကျကျအာဘယ်ဖိုင်ကဆက်လို့ရမယ်ဆိုတော့ပြီးမှာပေါ့အခုကကျွန်တော်တို့ကပါဝါတော့ယူထားတယ်ပါဝါတော့မတင်ရသေးဘူးကျွန်တော်တို့ကအဲ့လိုမျိုးအဲ့ဒါကြောင့်ကအမုန်းတွေဟိုသူတို့ဆွေးထားတဲ့အကြောင်းအရာတွေလည်းကျွန်တော်တို့ကဒါကနန္ဒမသိရသေးဘူးအဲ့ဒါကြောင့်အမုန်းကဘလို့ဖြစ်တယ်ဘလို့ဆွေးထားတယ်ဆိုတာတော့ကျွန်တော်တိတိကျကျတော့မပြောနိုင်ဘူးလောလောဆယ်ကတော့23ယောက်ပေါ့ကျွန်တော်တို့24ယောက်4ယောက်မှ1ယောက်ကတော့မြောက်ဦးမျိုးနေတရားရုံးမှာကလေးသူနေနေတရားပြစ်ခံရတယ်နောက်23ယောက်ကကြတော့ဟိုပေါ့အကျယ်ဖက်ဥပဒေရောဟိုအကျယ်ဖက်ဥပဒေနဲ့ဆွေးခံထားရတယ်ပေါ့23ယောက်မှာဟိုပေါ့15ယောက်တမုန16ယောက်တမုန်ပေါ့နမုန်ခွေးပြီးတော့ဆွေးလိုက်တယ်အဲ့နမူးစလုံးမှာပါတဲ့သူတွေပါတယ်။တမုန်းကြီးပါတဲ့သူတွေပါတယ်ဟောကျက်ဖုန်း။အဲ့အဲ့လိုမျိုးကြတော့အမုန်းကတော့နမုန်းခွေးတော့တယ်။အဲ့လူကတော့အဲ့ဒီ23ယောက်ကိုပဲပက်ပြီးတော့နမုန်းခွေးပြီးဆွေးထားတာတော့ပဲရှိတာ။လူကတော့23ယောက်လောက်ပါ။အမုန်းကတော့ဆွေးထားပြီ။ဒါပေမဲ့ဒီဘက်ခရိုင်ကလည်းအမုန်းဆက်တော့လို့မရသေးဘူး။အပေါ်ကရုံပြောင်းခြောက်ထားတဲ့ဒီခိုင်ပြည်လက်တော်ကိုရုံပြောင်းခြောက်ထားတယ်လို့ပြောတယ်ကြားတယ်။အဲ့ဒီခိုင်ပြည်လက်တော်ကဆုံးပြည့်ချက်အဲကြာမာပြီပေါ့။ကျွန်တော်တို့ကဘေးရုံမှာကြမ်းနေစစ်တပ်ခိုင်မှာပဲဟိုစင်မလာမြောက်ခိုင်မှာပဲအဲတော့စင်မလာအဲ့ဒါတော့မသိရသေးဘူးဘာခနိုင်လားဆဲလားဘယ်ကမှဖန်လားခါစားတပိတာပြားလားခါစားပြားလားခါစားအင်းနိုင်ခိုင်နိုင်ဆန်ရေနီမာသွင်းစို့တွေးနေသွင်းစို့တွေးနေကတော့ကိုအေးအေးလို့တဝါဆက်စတော်ရီအေးအေးလို့ဘလောက်ဖို့ခိုင်မှာခံစောနေရလို့အမေကအေးအေးလို့ဝါခင်လိုက်တည်စေအေးအေးမဟာငါတော့စငါမင်းနဲ့သွင်းနေတွေးနေရှိမှာအတော်တိရောင်တော့ငါအပေါက်ကောက်ကိစ္စပဲလေတိတိတိကိုကိုက်ကိကိမခံစောနေရညုံတောင်းရင်ညုံတောင်းရင်တရောမဆိုင်တရောဆိုင်ပြုဆောင်ကိုလူတွေတွန်းကတရောဆိုင်လို့တွန်းတော့ကိုရှာပလိုက်ဘုံညုံတောင်းရင်တွန်းတော့ကိုတောင်းလို့ပြီမဆိုင်ပြင်းနဲ့တွန်းတော့တကားစီလာရင်တွန်းတော့မခံစောနေရတွန်းဟုတ်တကားစီလာရင်တကားစီပြင်းပြင်းတွန်းမခံစောနေရအတွန်းတော့ဘုံကိုထုံချပလိုက်အတွန်းပြင်းမှကြားတယ်တွန်းတော့ကိုအတွန်းတော့ကိုကရန်ပြင်းမှကြားတွန်းတော့ကရန်ပဲကမှာနာမည်တရှိလားနာမည်တရှိလားခင်ဗျာလိုက်ခင်ဗျာနာမည်တရှိလားကျွန်တော်ကကျွန်တော်ပြောချင်တာကျွန်တော်အေးလေးမဟုတ်ဘူးအကြံဖတ်မဟုတ်ဘူးတောင်းတမ်းမဟုတ်ဘူးဘာကနာမည်ကိုလေးလို့ပြောပါခါဘာဆိုင်ညာဆိုတည်သူလူထုကလိုက်မဆိုင်နေမယ်ကြာနာမည်နာမည်တော့ရဲဘာဆိုင်ညာမဟုတ်ဘူးလာမဟုတ်ဘူးဆိုတာလည်းမရှိရဘူးလိုက်တာပါဘာလဲသာပါဟမ်မောင်ပေါ်မျိုးနေပဲဆောင်းမောင်က